အဲ့တော့ကလေးဆန်ဆန်လူငယ်ဆန်ဆန်ပဲလေတိလားပေါ့ပေါ့ပါပဲဘာမှဟို show off လုပ်နေတာဘာမှမရှိဘူးလေနော်ဟိုကျွန်တော်ထင်တယ်သူတို့မျိုးလေးမှာသူတို့ရိုက်ထားလားမသိဘူးအဲ့တချင်းလေးကလေသူတို့ဟိုလူငယ်ကလေး group လေးနဲ့သူတို့လုပ်တာအဲ့သူပုံစံလေတကယ်နိုင်ငံခြား rapper တယောက်ရဲ့ပုံစံမျိုးလေးပေါက်တာပေါ့နော်အဲချစ်ဖို့ကောင်းပါတော့အဲဒီဒီသူဒီလိုအသက်အရွယ်နဲ့တူတာမျိုးဖန်တီးနိုင်တယ်ဒါ global ဟိုဘယ်လိုပြောရမလဲ global အနေထားအထည်ပေါ့နော်ဒီတကဘာလုံးအနေထားအထည်ကိုသူကရောက်သွားနိုင်တယ်တခြားနိုင်ငံလူတွေပါသူ့ရဲ့ဟိုတချင်းကိုလက်ခံကြိုက်ကြတယ်ဆိုတော့ဒါကျွန်တော်အရင်ဟိုတခြား interview တွေမှာကျွန်တော်ပြောဘူးပါကိုဖန်ပြလိုက်တဲ့လေးပညာတစ်ခုอ่ะတခြားနိုင်ငံကဂီတပညာရှင်တခြားနိုင်ငံကဟိုတက်တိနားလေတဲ့ပညာရှင်တွေလက်ခံရတယ်ကြိုက်ရတယ်ဆိုတဲ့ဟာမျိုးဖြစ်တာလေဒါမှလည်းဟိုဒီနိုင်ငံမှာတကယ်ကိုရပုံးသည်ဒါမျိုးအရေးရှိတဲ့ဟိုကလေးတွေလူငယ်တွေရှိနေပါလားဆိုတဲ့ဟာမျိုးပြလို့ကြတယ်เนาะ